မြန်မာနိုင်ငံမှာတိုးမြင့်လာတဲ့နေရဲစွန့်ခွာရမှုတွေလက်နက်ကင်ပဏိပခတွေနဲ့စားနပ်ရိက္ခာပုံမှုရှားပါလာမှုတွေကလူသားချင်းစာနာမှုဆန်ရအကူအညီဖြင့်အရေးပေါ်စားနပ်ရိက္ခာနဲ့အဟာရအထောက်ပံ့တွေအတွက်အမေရိကန်ပြည်ထောင်စုကအမေရိကန်နိုင်ငံတကာဖွံ့ဖြိုးရေးအေဂျင်စီ USAID မှတဆင့်အမေရိကန်ဒေါ်လာတန်90ကိုအတိတ်ထက်မှန်ထောက်ပံ့သွားမယ်လို့တင်းထုတ်ပြန်ခဲ့ပါတယ်။ကုလသမဂ္ဂမှလက်သလောထုတ်ပြန်ခဲ့တဲ့လူသားချင်းစာနာမှုဆန်ရလိုအပ်ချက်တွေအပေါ်ချုံငုံသုံးတက်ချက်အရာမြန်မာနိုင်ငံမှာလူဦးရေ18တန်းကျော်လူဦးရေစုစုပေါင်းရဲ့သုံးပုံတပုံခန့်ဟာ2023ခုနှစ်မှာလူသားချင်းစာနာမှုဆိုင်ရာကူညီထောက်ပံ့မှုတွေကိုလိုအပ်နေတယ်လို့ဆိုပါရတယ်။2020ခုနှစ်မှာအခုလိုလိုအပ်ခဲ့တဲ့လူဦးရေကတန်းတော်မပြည့်ခဲ့ဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်။အမေရိကန်ပြည်ထောင်စုရဲ့အခုထောက်ပံ့မှုကြောင့် USAID အဖွဲ့အစည်းနဲ့ကုလသမဂ္ဂကမ္ဘာစားနပ်ရိက္ခာအစီအစဉ်နဲ့အတူပဏိပခဖြစ်ပွားနေတဲ့ဒေသတွေကလူပေါင်း9သိန်းခွဲကျော်ကိုကူညီထောက်ပံ့ပေးနိုင်မယ်လို့သိရပါတယ်။အခုထောက်ပံ့မှုမှာလားစဉ်စားနပ်ရိက္ခာခွဲတန်းတွေပေးအပ်တာအသက်9နှစ်ယောက်ကလေးငယ်တွေကိုဝင်ဆောင်မိခင်တွေနဲ့နှုတ်တိုက်မိခင်တွေအတွက်အဟာရဖြစ်မဲ့စားသောက်ကုန်တွေပေးအပ်တာတွေပါဝင်မယ်လို့သိရပါတယ်။ဒီသတင်းကိုငွေမောင်းတန်သတင်းတော်နောင်ဘူကပေးပို့ထားတာဖြစ်ပါတယ်။